စွမ်းအားတွေတူလောင်ထားတဲ့ရွှေစံထိုးလေးကျိုးပြတ်သွားတဲ့အချိန်မှာမင်းသမီးလေးဟာတာမန်လူသားတစ်ယောက်လိုအကူညီမဲ့သွားပြီလို့တင်ထင်ပါသလားမဟုတ်ပါဘူးသူမရဲ့သွေးထဲကတကယ်အမှောင်စွမ်းကအခုမှနိုးထလာမှာပါကြီးမားလာတဲ့အေကဲကင်းမီကောက်ကြီးဟာသူမကိုဝါမျိုးဖို့အတွက်ထက်မြက်တဲ့ရောင်ကြားတရက်စာကင်းမီကောက်လက်မကြီးတွေကိုဖြန့်ပြီးအရှိန်ဟုန်နဲ့ပြေးဝင်လာပါတယ်နှင်းမုံတွေဟာလေထဲမှာလွင့်ပြန်လို့နေတဲ့စံတိုးမရှိတော့တာကြောင့်မင်းသမီးလေးရဲ့ရှည်လျားလာတဲ့စပယ်နဲ့ရောင်တွေဟာလေထဲမှာတစ်ဖြက်ဖြက်လွင့်နေပြီးသူမဟာကြောက်ရွံ့ခြင်းမရှိဘဲခန္ဓာကိုယ်ထဲကအမှောင်ဝိညာဉ်အငွေ့သက်တွေကိုအဆုံးစွန်ထိနှိုးဆွလိုက်ပါတယ်သူမရဲ့ဆူရှားတဲ့မြရောင်မျက်ဝန်းတွေဟာအမျက်ဒေါသကြောင့်ပုံမတောက်ပလာပြီးလက်ဖွားနှစ်ဖက်ကိုမြေပြင်ပေါ်ရိုက်ချလိုက်တဲ့အခါအေးခဲနေတဲ့နှင်းပြင်ကြီးပေါ်မှာအနက်ရောင်ကျိန်စာအကြောင်းကြီးတွေဖြာထွက်သွားပါတယ်ထိုအကြောင်းတွေထဲကနေထွက်ပေါ်လာတဲ့အမှောင်ဝိညာဉ်လက်မဲကြီးတွေဟာကင်းမီကောက်နှဆိုးကြီးရဲ့ခြေထောက်တွေကိုအမိအယဖမ်းချုပ်လိုက်ကြပါတယ်နတ်ဆိုးကြီးဟာမလုတာပဲအော်ဟစ်မြည်တမ်းနေရပြီးမင်းသမီးလေးဟာအခွင့်အရေးကိုလက်လွတ်မခံပဲနတ်ဆိုးကြီးရဲ့ခေါင်းပေါ်ကိုခုန်တက်လိုက်ပြီးသူမရဲ့လက်ဖွားထဲမှာစူးစီးထားတဲ့အမှောင်မနှံစွမ်းအင်လုံးကြီးနဲ့နတ်ဆိုးကြီးရဲ့ဦးခေါင်းကိုရိုက်ခွဲပစ်လိုက်ပါတယ်နတ်ဆိုးကြီးဟာအေးခဲနေတဲ့နှင်းခဲတုံးကြီးတွေအဖြစ်အပိုင်းပိုင်းကွဲအပ်ပောက်ကွဲသွားပြီးထိုပောက်ကွဲမှုတန်းကြောင့်တောင်ကြားရဲ့အစုံကပိတ်ဆို့နေတဲ့နှင်းနေရန်ကြီးပြိုကျကလှုပ်ဝက်ကူဝါကြီးတစ်ခုပေါ်ထွက်လာပါတယ်။ဂူကြီးရဲ့အတွင်းပိုင်းကနေပြီးတော့ဆူရှာတောက်ပလုံးနဲ့ရွှေဝါရောင်အလင်းတန်းတွေဖြာထွက်နေတယ်။ဒါဟာသူမရှာဖွေနေတဲ့ဒဏ္ဍာရီလားနေအောင်ကြီးကြောက်စိမ့်သားရှိရနေရဆိုတာတေချာသွားခဲ့ပါပြီ။မင်းသမီးလေးဟာဒဏ်ရာတွေနဲ့မော်ပန်းနွမ်းနေပေမဲ့ဖခင်ဖြစ်သူကိုကယ်တင်ဖို့အတွက်ဂူအတွင်းပိုင်းစီကိုအာတင်ပြီးခြေလန်းလန်းဝင်ရောက်သွားပါတယ်။ဓားရဲ့အလင်းတန်းကသူမရဲ့အဝတ်စားနီနီတွေကိုလင်းထိန်စေခဲ့တယ်။သူမဟာဓားရှိရာကြောက်စင်မြင့်နာကိုအရောက်ဓားကိုလှမ်းကင်လိုက်တဲ့အချိန်မှာပဲဓားထဲကနေတန့်စင်တဲ့နက်ဖျားအလင်းတွေထွက်လာပြီးသူမရဲ့ခန္ဓာကိုယ်ထဲကအမောင်စွမ်းအားတွေကိုစတင်ဝါမျိုးတိုက်ခိုက်ပါတော့တယ်။အမောင်နဲ့အလင်းအင်အားစုနှစ်ခုကြားညှက်မိသွားတဲ့မင်းသမီးလေးရဲ့ခန္ဓာကိုယ်ဟာအပိုင်းပိုင်းကွဲကြေတော့မလို့ဖြစ်လာပါတယ်